ဒီကလေးပန်ပေးလို့ရလားပါပါမယ်။မွေးဖွားလာမယ့်ရင်သေးလေးအတွက်အကောင်းဆုံးတွေကိုပဲရွေးချယ်ပစ်တယ်။ဖန်တီနာကိုနေစီတောင်းရင်သတိသားရဲ့အုံနောက်နဲ့အာရင်ကျော်စနစ်ကိုဖွံ့ဖြိုးစေတာကြောင့်မွေးရပါညာရင်ထမြက်စေပါတယ်။ဖန်တီနာနဲ့ဆိုသတိသားလေးခိုင်မြဲစေကပေါင်ပြေလာစေအောင်မြင်စွာမွေးဖွားနိုင်ပါတယ်။မမေရဲ့ပထမဆုံးလက်ဆောင်မွဖန်တီနာဟေ့အဖွင့်ပြောင်းရင်စုံမြဆုံးသွားလားမသိဘူးနော်ဟေ့လူဦးရမှာချစ်တန်နဲ့ချောင်းဆိုးတော့အောင့်တာလို့ညဟေ့စကားအကောင်းပြောလို့မရနဲ့တွားတော့ကွာယူဝါကွာအဲ့ခေါက်ဆော်ပြို့ပါမင်းမေးလို့လည်းကောင်းတယ်ပြောရတယ်ဟာဆဲရနေငါ့ကိုจมิซ่าแน่ล่ะล่ะซ้ําก้าวหรอล่ะอ๋อซ้ําก้าวมาเนี่ยปูซ้ําเนี่ยอลุกิสาก้าวได้ยောက်ล่ะรู้ป่ะมันนี่เลยเนี่ยเนี่ยอลุชุบเนี่ยเนี่ยญาซ่าอ๋ออติแทบไม่แช่ผิดไล่ผู้น้องนี่ปูบาซ่าจินเนี่ยมันนี่แช่ไปได้มั้ยดิย่ะบาได้มันนี่อ่ะมันนี่อึนปีดาไปแช่ป่ะจมิซ่าเนี่ยอลุกิสาดิก้าวได้ไม่สิ้นซ่าเนี่ยดิအလုပ်တွေအရန်ရှုပ်ပြီးတော့အရန်များတယ်ဆိုတာသိတယ်။ဒါပေမဲ့ကြာရင်ကျမကြီးထိခိုက်လိမ့်မယ်။ဟုတ်ကဲ့ပါမမေ။ပိုကီယူဆိုင်ပါမယ်။ညဉ့်ညကျောင်းဆရာရှိ။ဒီနေ့မောင်အက်ကကျောင်းကိုရောက်သွားပြီးတော့သူ့ကိုပကြီးကားလက်ဆောင်ပေးတဲ့။ဟလာသူကဘာကိစ္စနဲ့လက်ဆောင်လာပေးရလဲသူကဘိုးနဲ့မိတ်ဆွေပြင်ဖြစ်ချင်လို့တဲ့သူကအလူဆက်ဆံလာတော့လေဘိုးလည်းပြန်ပြီးလက်ခံလိုက်ပါတယ်ကောင်းတာပါဘိုးရေပိုးလို့ချင်းပြန်အဆင်ပြေသွားတော့လေဇန်တဲ့သူတွေမျက်နှာမပူရတော့ဘောဟုတ်တယ်တော့မမဖြစ်ပြီးတာတွေဘာလို့ပြောနေရလဲပြောနေဒါပေမဲ့ဒီနေ့ဖြစ်လာတဲ့အခြေအနေကိုတော့ဝမ်းသာပါတယ်။ကဲစားစရာရှိတာစားပြီးတော့
ha phong ni mai khó tha ra bae. Hello ma. Ko. Phone ni kho tha la myai be. Miss call khu ma twei lo. Ba pyo sia shi lo le. Chano ma o twei chin lo saung ni da. Chano ma yin shi yaung ni. Oh. A ye chi kaisa shi lo la khu ye. Chano ma o twei chin lo pi lo chano ma o pe chin da le shi lo. Ko ye, a ya mya naung ni chao ma twei ma pe le ya da be u sa. Ho. Mou ma.ကျွန်တော်မကိုအရန်တွေးကျင်တာရယ်ပြီးတော့ကျွန်တော်အခုပြေးကျင်လို့ပါကျွန်တော်ရောက်နေတာ9နာရီလောက်ထရာရောက်နေတာဟာဒါဆိုလို့ရှိရင်ခိုးရောက်နေတာအရန်ကြာနေပြီပေါ့ဟုတ်တယ်မဟိုပြစ်နိုင်မယ်ဆိုလို့ရှိရင်ခဏလောက်လေးတွေးလို့ရမလားမဟို9မိနစ်လောက်ဆိုလို့ရှိရင်ရပါပြီကျွန်တော်ရှေ့မှာစောင့်နေမယ်နော်ကြာလာကောင်းပြီလေမထွက်လာခင်မယ်နော်ဘာလာလောက်တာလဲမောင်ကျွန်တော်ဒီကလစ်လေးပြချင်လို့လာကလစ်လေးရချစ်စရာလေးနော်အဲ့ဒါများနောက်နေ့တွေ့မှာပေးလဲရတာပဲဥစားနောက်နေ့ဆိုမတည်ကြောက်လေတော်ကြမှာကျွန်တော်တွေ့ဖို့ခွင့်ပေးချင်မှာပေးတော့မှာလေအဲ့လိုမဟုတ်ပါဘူးဒီနေ့ကနည်းနည်းပြန်မနေလို့ပါမဟုတ်မနေ့ကကိစ္စဆိတ်ဆိုးနေလားซูบาฮะอืมติ๊กเกอร์นี่ปั่นไปเลยอ่ะจะปั่นไปကျွန်တော်ချစ်တယ်မလား။ဟုတ်